အားထုတ်နိုင်သွားပါတယ်เนาะခုနပွဲကเดี๋ยวเราจะมาเพิ่มนะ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 เดี
ดีบ่ไหนกว่าเกดีบีไม่ย่าดอเนาะถูกป่ะเกดีบีไม่ย่าป้าแฟตัวมานะอาเดนไหนเนี่ยเออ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 เ
ยาบียาบีอเป้เนี่ยว่ารู้มาทางนี้รูลีซาเลนไปจุไปจุไปจุนี่อ่ะโอเคสุมินไปไม่ด้วยเลยแพ้แล้วอย่าจริงก็ไม่ได้จริงก็ไม่ใช่จริงก็ใช่มาครับคุณเนี่ยนะเอามาทําหมดนี่นะเออเดี๋ยวมันจะบาสูได้ไม่ว่าจ้องได้ดูไหนวะเฮ้ยพี่เบียร์แล้วแม่บาเจอดูไหนแล้วแม่บาเจอดูบ่อยก็ไม่เห็นเลยอ่ะอย่างๆมาเลอะๆอยู่ป่ะลาดิคันซ้าแล้วคันซ้าแล้วไอ้ตะลีลิชุบโอ้นี่ก็อ้าวแล้วเว้ยรู้ๆรู้ป่ะเออไอ้ที่อีซี่น้องหมดเลยซ้าด้วยกันเว้ยเว้ยเว้ยมาเนาะน้ำมันเลยเนี่ยเสียไม่รู้เนี่ยใช่มั้ยเดี๋ยวไล่มาดูကျွန်တော်ပဲဟင်ဘာလို့လဲကျွန်တော်ပဲကိုယ်ဟာနှစ်ဖက်စလုံးကိုယ်နေရအားရပြီကိုယ်ကိုယ်သွားပါအဲ့ဒါစီအဲ့ဒါစီအေးစေးအေးစေးကျေကိုယ်မင်းသွားပါဘူးမင်္ဂလာပါရပြီဟာတိုင်မရှိရင်ကွက်တိခိုင်းတယ်စတန်ဘတ်ကတွေပေးမတက်တော့လဲစတန်ဘတ်နဲ့ရထားလိုက်တော့အဲ့ဘက်သင်းအောင်ဟောဘုမာဟာပြောရလို့လာမိရဲ့ไปเนาะมาแล้วไปเอซีข้างในเป็ดจะย่าเลยว่าข้างตับเป็ดซ้อไปมั้ยชิดเลยนะอ่ะเปล่าไม่ปี้หรอกล่ะอีเดมาร์เนี่ยกูบอกแล้วกูดิมาผีไกลเนี่ยกูจะมาลงไหนนะไปดูไหนเลยล่ะอีเดมาร์อ่ะเดี๋ยวเดี๋ยวสิเนาะไปก่อนก็ไม่ดีๆดีกว่าไม่ดีเจ้าก็ไม่ได้ตัวอเนยก็นี่ภูเบ็ดดีกว่าเจ็ดนี่ลงอ่ะไม่ดีอ่ะไม่ดีอ่ะครับนบีเนี่ยจนปรมัยยะก็อาริโดลาเลยญาติยาบีอิสิยาบียาพี่ป่ะยาอูก็ข้อหมดเจนลงไม่ยาอูเอ้ยาแกทุบอีกาจนอ่ะတော်ခုပြီးရိုင်းပါဘုရားတော်ရှုံးပါပြောပါတယ်တော့ကိုတော့အဲ့ဒါကျွန်တော်မင်းပါဒီမှာဒီမှာလေးကိုဟောလာမို့ဘယ်မျိုးလေးမင်းလေးဒီလိုကြည့်ပြီလေနိုင်ခင်မှပြန်ကြည့်ပါအားလုံးမပြောနဲ့ဟုတ်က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 ဲ့ရပြီအေးစေးဘာမလုပ်လဲတော့ရဟုတ်เอเลเอเลดูเนี่ยเดไล่ไอ้มานี่ดีกว่าซาเปซาเปอ่ากูเบิกก็เปลี่ยนหมดมาพี่ชื่อโหยาบิเออเอไลน์ล่ะเลยเอเลเตยะดูไหนวะเลยเฮาก็จะกูตะโกมาไลน์มาตีอ่ะเนาะเนี่ยนี่พี่ชาดูยาเลยว่ะคว้ยตู้ไม่เปล่าเนี่ยดิกูกินมาออกโจมนี่ล่ะปองโจมนี่อ่ะอะไรกูนี่ล่ะบาเรกูไม่ได้ไม่ได้เอ้ยอะไรเว้ยอะกูไหนมาวะดิเอ๊ะมันใหญ่เลยล่ะกูตัดเส้นตะลงป่าวไม่ได้ไม่ดีย่าพี่เอ้ยอ๋อไม่ได้ป่าวตีเลยยาบาเลยอำแหน่งนี่แหละอำแหน่งนี่กูเลยยาบาย่าพี่ก้าวเนี่ยโดดเนี่ยคุณน่ะลงนี่ตาก้าวผิดดูผิดดูว่าก้าวลงเนี่ยจะเข้าเนี่ยเลยได้ก่อนแล้วเนี่ยท้าปีนี่น่ะเจ๋งกว่าเลยเนาะจะเข้าทางไหนได้ยาพี่
ကျန်ရင်းနေရဒီကောင်ရက်ကန်တော့ဘယ်လာလို့လာမှမသိဘူးဘယ်ကင်းသမားဆိုရင်တော်နိုင်ဆယ်လို့ရတယ်။ကွာရင်လေပြင်းနေပွဲမင်းစေးပါတက်ကြလိုက်ကအဲ့မဟိုကမတလင်းဝင်ဖြစ်သွားလို့မြေကြီးဝင်ဆိုရင်တော်တယ်လို့ဒီလောက်တော့အမှတ်ရမှာမဟုတ်ဘူးနော်လူလေးထိုးတတ်တယ်ပြည့်ပြည့်ချက်ပေါက်ဘူးခမ်းမရောက်ချက်ပေါက်ဘူးမရောက်ဒီချက်ပေါက်ကချက်ပေါက်ဘယ်လိုသားမလဲနဲ့ဒီကြီးပဲလို့ဒီလားโอเคโอเคโอเคချက်ပေါက်ခတ်တော့တယ်ဟိုဘယ်ရအောင်ဒီအဲ့မလို့ဘာဆဲရံပေါင်းလေဟိုကျွန်တော်ကိုရတူအဲ့ဒါခင်းနေခင်းနေဟိုနေပါโอเคအဲ့ဒါကတော့ဟောပေးလို့ရှင်တော့လောင်းမောင်းတို့ကြီးပါအဲ့ဒီကိုကြားတယ်ပါမင်္ဂလာပါဟုတ်ကဲ့ကိုမင်္ဂလာပါအခုကကျွန်တော်ပြောတာကျွန်တော်ခိုင်ကကလကကျွန်တော်တို့ဘောကြီးလေကနော်ဟုတ်ပါဒီကောင်နဲ့ဒီကျက်နဲ့ကျွန်တော်လည်းသိရဆုံးတယ်ဒီနိုင်ကြီးပညာလုံးအာမင်းနဲ့မမဦးပြောင်းတိုင်းကမှာသတ်ပြောဦးကျက်ဦးကျက်ကြည့်ပြီဒီကမင်းပါလဲဘောကကငါပါလဲပေါ့ဗျာမင်းပါလဲငါပါလဲပေါ့ဒီဘဘီတော့ကြာဘာတော့မှာတောင်းတိုက်ကိုထုတ်ချဘူးဘောကအဲ့ဒီလိုနိုင်သွားပါလားကောင်းတယ်ကွာဟာရှိရဲ့ကတော့ဘူးရှိတယ်ကောင်းတိုက်တာကောင်းပါနော်ကောင်းပါဘူးမင်းတို့လဲကျွန်တော်နဲ့တရားစုံနဲ့ခလေးလေးပါလေဒီမှာအားရပြအားရလို့ပို့ပြီးနေရပါလေနော်ကျော်ကြီးကိုအားကြလို့လာမယ်ဘေးဘုံနဲ့မယ်ဒေဝေအောင်ပမာကျော်မျိုးအောင်မပါမဟုတ်တော့ဒေဝေအောင်ပမာကျော်ကြီးပြိဿပြန်လာကျော်ကြီးစီစီကဒီမှာခိုင်းနေလို့ရပြီရပြီပြိစေကိုရဲကိုရဲကိုဦးပြောင်းမလို့ရလာရင် KTV လိုက်ဖို့မယ်ဦးပြောင်း KTV ဒီပါကြီးကြိုက်လို့ငါကြိုက်ပါအောင်ဥပြောင်းပါနော်ဥပြောင်းညာဘက်ဆိုရင်တရားပဲထိုင်ပါလေပါတီစစ်ပါပါစစ်ပါနော်ချက်ပေါင်းမှာတောင်းပါနော်ချက်တုံးမှာနော်ဒါကတောင်းမှာရပြီရပြီလာပါအဲ့လိုကြီးရတော့ဘုန်းကြီးမလိုက်ရဘုရားရေပေါ်နေလို့ပြောပါဘာလို့ကနှလုံးမှာပြေးတော့တာကိုလို့လို့တောင်းလို့ပါဒီလိုရှိတယ်အဒီရှင်းတော့ဘယ်လိုလဲဘာလို့လဲဘယ်လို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 လဲကျွန်တော်မျိုးပြန်လောက်ကြည့်ပါပါဘယ်တော့မှမဟုတ်ဘူးဆိုတော့ကြာသွားတယ်ဟုတ်ဟုတ်ရေးလို့ရနော်ကျွန်တော်နှစ်ပွဲလာတော့ကိုရှိရပြီရပြီဟာဒီကိုပြေးပွဲရဟာဒီပွဲဒီဟာရလာတယ်ဘယ်တော့မှမဟုတ်ဘူးမျိုးပြန်လောက်ကြည့်ပါဟုတ်ပါဘူးကောင်းပါကြောက်ပါဘာကိုစားပြပါကိုစားပြပါပေါ့ပြပေါ့နဲ့တည်ကြည့်ပါလားတော်ကိုပြပေါ့ကိုမင်းမပါနော်ကိုပြပေါ့ရှင်းမှထိုင်ပါပြပေါ့ကိုရှင်းမွေးမတည်ပါနဲ့ဘေးကြီးလောက်မဲ့လို့ရင်ပြပေါ့စီဖုံးဆက်ပါကျမလူလူလားတဲ့ဟုတ်ကဲ့ကျွန်တော်လူလူပါဘယ်တော့ကြာလဲဝေးဝေးကျွန်တော်ရှင်းပြပေါ့ကိုပြပေါ့ကျွန်တော်မင်းမပါဘူးရင်းရကြောက်ရပြပေါ့မင်းကြည့်တယ်ရပြီပြီဟုတ်ကဲ့မဟုတ်တော့ပါဘူးကွာမင်းတို့ကလူမဟုတ်ရလားပြောလေရဟောမှာတော့နော်လူတွေကြည့်လာတယ်ကွာလေးတန်ဟောဒီကောင်ကအော်လန်းနေပါရင်လည်းလောက်လာတူတူပဲတော့အတန်တူဟုတ်ကဲ့ဒီကဘာလို့လဲဒီကငါကြီးကငါသားလေးသူ့ဟာသူ့ဟာအပြန်မထက်အေးစေဟုတ်ကဲ့ဝင်ရောလို့တော့ရတယ်ပြောပါဦးအဖူခန့်ကြွယ်လာရတဲ့တစ်ချက်ပြလိုက်ပြောပြောရဲဘူးလားဟာ
ထည့်နိုင်တယ်ကောင်းတယ်ကောင်းတယ်ကျောင်းတော့လည်းညနေကျောင်းတော့ပြောမမလေးချက်ပေါက်ကိုပွဲတယ်ပြီပါဟုတ်ကဲ့ကျွန်တော်ကင်းပါချက်ပေါက်ရှိတယ်ကျွန်တော်ပြောလိုက်ပြောတော့ဆက်ကြရတယ်မင်းတို့ကခက်မနေရတော့နဲ့ကွာအဲ့လောက်ကြီးကောင်းနေတာတော့နားယူပါဒီလုံးနေဆိုရင်စင်သွဲရမယ်လုံးနေအရန်ကောင်းနေ6ပေခွဲဝင်လိုက်6ပေခွဲဟိုဘက်ကအတန်ထွက်နေတဲ့လူတွေအရန်ကောင်းနေမှန်ပဲဟုတ်ကဲ့ကျွန်တော်ကိုကြက်ပေါက်ကိုပြောပြီးပါပြီနော်ဟုတ်ပေးကြည့်ပေးတို့လို့မရဘူးဒီကောင်လေးနဲ့ဟုတ်ကဲ့ကျွန်တော်တို့အားပေးတာရရတော့ရချင်းလုံးချင်းလုံးလဲပေးလိုက်ချင်းလုံးချင်းလုံးတော့ဖြစ်မယ်ချင်းလုံးလဲပေးလိုက်ဟုတ်ကဲ့ကျွန်တော်ပြောမှာပါဟုတ်ကဲ့ကျွန်တော်ပြောမှာပါဒါရီကအမြင်ရတယ်ရပါတယ်အစ်စ်ဦးမရဘူးဘယ်လိုလဲဒီကောင်စစ်ဟုတ်တယ်6မှ14မှဘိုးဘောင်ကတော့ဘယ်လိုမှပေါ့ရတော့ရပြီငါလုံးမှာပဲဆက်ကြရပါဆက်ဟုတ်ပါခင်ဗျာဘယ်လိုလဲမပေးရပြောင်းချောင်းပဲဒါကြီးကတော့ကောင်းမှာမဟုတ်တော့အလုံးတိုင်းဆိုတော့မင်းတို့ကတက်ကန်းစားဦးတူတာပြေချောင်းလုံးနဲ့လုံးပဲလဲတော့မင်္ဂလာပါလုံးနဲ့လုံးပဲဟုတ်ကဲ့အေးစေးအေးစေးရပြီပေါ့ကွာကျွန်တော်ဒီပွဲလေးပြီးချောင်းဆရာပွဲနော်ကျွန်တော်လွှင့်ပေးမယ်ခင်ဗျာဘယ်ပြရင်ကောင်းစရာတို့ကြားနွယ်အသင်ပေါ့နော်ကြားနွယ်ကြီးကြားကြားနွယ်ကြီးတရားမဟုတ်တော့နာမည်ပေးတာပဲဘယ်ပါသေးဘယ်ပါသေးဒီကြောင်ကောင်းကောင်းကောင်းโอเคဒီကြောင်ရှိပါလေဘေးနားမှာဒီကြောင်မတော့နိုင်တော့ဘူးပြောင်တယ်ဟုတ်တယ်ဟာကတ်နိုင်မှာဒီကြောင်ဘုံပါဘောဆက်စလေးမချောင်းမရဘူးစားပဲမပေါက်တာမရဘူးမလွယ်ဘူးဒီကောင်းလေးသောအလုံးလုံးလားဘုလားကောင်းပါအေးမဟုတ်လေသူတို့နှစ်ယောက်ကိုခတ်လို့ရမှာကျွန်တော်နဲ့ရတာကြီးနဲ့နှစ်ယောက်ပဲရှိတော့သူက6ပေခွဲနဲ့လေဟုတ်ပါပါဆက်တိုင်းရချင်းမကားတော့လေချင်းတော့ပဲမျိုးချောင်းလိုက်ပြတယ်မင်္ဂလာပါ IP IP မင်္ဂလာပါရပြီဟောတောင်းပြီးလိုက်ရတယ်မင်းတောင်းမှပြီးသွားပြီအာကြောင်းလိုက်စားပင်တို့ပြီရပိုက်တိုးနဲ့ဝေးပဲအဲ့လုံကမင်းတို့ရက်ကြည့်နေလို့ရတယ်ရက်ကြည့်နေလိုက်ရအောင်20နဲ့သူတို့လေ့ကျင့်နေပါလေခင်ဗျာအေးစေး No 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 ဒီပွဲလေးပြီးတော့ကိုအဲဒီကတော်တော်များများပြန်လာတာဒီနာမှာခုကြောင်ရှိပါတယ်ခင်ဗျာအပေါ်မှာကရွှေချင်းတော့ဒီပြည်ရတော့65ခုလက်ကြီးကျွန်တော်ဒီပွဲလေးပြီးရပြီရပြီဟောဒီကွာဘာလုံးမမကြည့်တော့ကွာမင်းတို့ဘွယ်ကအေးအဲ့လုံးနေရစင်ထွက်ရမယ်လုံးနေလေဟုတ်စစ်ပဲဗျာ14မှ6ဘူးရူးပေါက်လာဘူးအေးဘောင်းကောင်းလို့တော့တာပဲကြမ်းကြမ်းလေညောင်းလေစောသေးရလေဒီမှာသူ့ပြောင်းလိုက်လွဲ့နေလို့ရှင်းလေးတွေကနောက်ဆုံးတွဲ့နော်ဟုတ်ပါဘူးဇောင်းပါရှင်းလေးတွေကနောက်ဆုံးတွဲ့တယ်ဟာအော်တော့ကြာတော့ရှင်းတကယ်မကြည့်တော့ဘူးမင်းတို့ဘွယ်ကိုတကယ်လုံးဝမကြည့်တော့ဘူးဟုတ်ပါအဲ့တော့ဒီကောင်းတာဒီဘွယ်ကတော့ဘာလို့လဲဘာလို့လဲတော်တယ်ကဲဒီဘွယ်တော့ဒီကအဲ့ဒီမြေနဲ့ကြောင်းလိုက်တဲ့တွဲတော့တော်တယ်လို့ကခေါ်ပြေးပေးရတယ်ဗျ။ဒီတော့ကအဲ့လိုလေ။ဟုတ်ပါဘူး။ခရီးမင်းမေးတယ်ကြည့်ပါ။7ဟော။ဘယ်လိုပေါ့မင်းလေး။ရမ်းရမ်းလိုက်ပါလေ။6ပေ7လောက်။မင်းလေးကတော့6ပေမဟုတ်ဘူး။ဒါကတော့ဘာသွားပြီကွာ။ဟုတ်ကဲ့။ဒီတော့တန်ဆက်လိုက်ကတော့ပေါ့ဘူး။ကောင်းတော့မင်းစားပေးပေးမယ်။ဟုတ်ပါပြီ။ဟာ။ဘာသာဒီမှာ။ဘယ်လိုစားပေးပေးမယ်ကတော့ခါလာပါဒူးလေလေရခါလာမြက်ဟာမင်းရတယ်လူလေးစားပြီးတော့ပြီးကြောက်ညီလုံးမပေါက်တော့ဗျာကဲပြီးတော့ခါယူအော်ပြီးတော့အော်အနားမလောက်အမေတို့လည်းလိုပါနေတာတော့စံတာနေလို့ဟ
ပါရမြတ်16မှတ်14မှတ်ပါဟုတ်လား ကျော်ဒီကဝါဟီကျော်ပါဗျာဒီမှာကြားပြီးပြတ်တဲ့နေပေါ်ပေါ်အဲ့ဒီအားလုံးပဲပါဗျာအဲ့ကောင်ရှိကောင်းနေ ตอนนี้เนาะเนาะนี่เนี่ยมาแล้วเนี่ยเวลเลาะจ้าบาเนี่ยเนี่ยเวลเลาะจ้าบาเนี่ยยาวเนาะยาวเลยครับเนาะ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 
Thank you.
Oh, my God.